ိတ်ပြောနေအချုပ်ကြလို့လေခမဲလို့ခမဲလားအဲ့တော့ထားမှာလားထားအိမ်ထဲကနေတော့အိမ်နေတော့ဘာဒီမှာဆွဲထုတ်နေရတာလားဒီနာပေါ့ဒူးနာနေလို့အိမ်နေရဆိုလားလဲဆွဲထုတ်ကြရတယ်ဟောအားကြပါတယ်ခါရနေတဲ့မိသားစုလေးအလိုတွေ့ရတာအားကြဒါပေမဲ့ကိုရန်ကတော့အဲ့လိုဖန်နေခြင်းလားဆိုအခုချိန်မှာတော့မဖန်နေခြင်းဘူးကိုယ့်ကိုယ်တိုင်းနိုင်နိုင်ဖြစ်နေရလိမ့်မယ်။ညီညာပါပဲတယောက်တည်းနေရလဲကြိုက်တယ်အဲ့လိုပေါင်းသိနေနေနေရတာဆိုကြိုက်တယ်ကိုရတာဟိုဘယ်လိုပြောမလဲအရင်တော့ဆိုရင်ရင်သေးကမှဆိုရွှေရအဲလိုပြန်လောက်တာလိုမျိုးပြဿနာတွေလိုချင်တာလေအခုကျတော့ဒီကဒီကားလေးမှန်လေးလိုပဲရွှေရကိုအဲပြန်လုံးမလားကိုကပြန်လုံးမလားဆိုတော့ဆက်မလုပ်ပါဘူးလားရမ်းပြောပါတယ်ဘာလို့လဲဆိုတော့ရွှေရှင်နေရလဲအပြင်မှာလည်းရိုက်ခင်းနေလေညီမတွေလိုပဲနေတာဆိုတော့ဒီကားရိုက်လေးနှစ်ယောက်ပြန်စုံနေဆွဲချိန်မှာလို့နှစ်ယောက်လုံးကရမ်းပြောရမ်းပြောပါပါတော့ဟဲ့ကိုနဲ့အဲလိုချစ်တဲ့သူတွေခင်တဲ့သူတွေအကုန်လုံးပြန်ပါကြပြီပြောပါပါတော့ကိုကလေးဖတ်တော့လေအဆင်ပြေပါဝင်နေပြန်ဆောင်နေရတယ်ကိုမာရီဆိုတော့လက်ကြည့်ရတာခြေတော်လည်းဖြစ်နေတယ်ဟိုကဖျားလည်းဖျားနေဖျားပြီးအားမရှိဘူးဒါကြောင့်နားယူနေတဲ့ဥလောက်မှာဖြေရတာအဆင်မပြေဘူးဒါပေမဲ့လည်းပုံမာရီကလည်းဆင်းပြီးတော့ဆွဆွဲလာတော့ကြာလို့ဖြေရတာအဲ့ဒီနေ့ကချူကြအတိတ်ကတော့ဒူးဒူးကနေစလိုက်ဒူးကနေစပြီးတော့မှဆက်ပြေပြင်းရင်ပြီးကိုပြင်းရင်ပြီးပေါ့အဲ့ရွှေရွှေအဲ့ဒူးဖြစ်တဲ့ဆုံးကလည်းပြောတယ်ညီမလေးဟိုစေကန်းကိုတေးချပြတော့ဆိုတော့တေးချမြင်းနဲ့ပြောပါတယ်နော်ဟုတ်ကိုသေးသေးလေးတေးချပါဆိုရွှေရွှေကိုတဲ့ဆိုင်ကိုတော့ဒီအသက်30ကျော်မှအိမ်တော်ပြူပါလေရွှေရွှေကငယ်သေးတယ်လို့ထင်ပါတယ်အလုပ်တွေအများကြီးလုပ်ရအောင်မှာဆိုတော့လေအဲအခုတော့သူအချိန်အဲ့လိုအသက်သူဒီအရွယ်လောက်ရောက်လာတဲ့အချိန်ကျရင်တော့ပြုတ်ပေါ့နော်အခုချိန်ကတော့လုပ်တွေလည်းအများကြီးရွှေရွှေကရိုက်နေရဆိုတော့လေရိုင်းတော့မတိုက်တော့မှာပေါ့လို့မျိုးတော့မရှိဘူးဟာရွှေရွှေကမရှိလို့ပေါ့မရှိလို့မသိရပေါ့အရှိလာရင်ဒီနေ့ပြုတ်ရမှာပုံမှန်တွေရင်ပြောပါမီဒီယာတော့မပြောပါဘူးခုစားပါတဲ့သူပေါ့နော်အင်းနဲ့ကြက်မှာချိန်မှာအချိန်ပြန်လာရင်တော့လေသူ့လာမှာအဲ့လိုမျိုးရင်လည်းမေးချေတာမရှိဘူးအဲ့လိုပဲအချိန်တန်တော့လေသူ့ဘာသူရောက်လာပဲခုစားပါတော့ယူပဲကောင်းယူချင်းယူပဲကိုတော့ယူသေးရပဲဘာလို့သူများတော့တားမှန်းလဲစားဖို့နော်ညီမလေးဘေးဆိုင်ကောင်းတယ်အဲ့လိုမျိုးပို့လိုက်တယ်ညီမလေးအဆိုင်အဆိုင်လေးသွားစားရအောင်အဲ့လိုမျိုးဒီကတိုင်မနိုင်စားဖို့တွေပေါ့ဆိုဆိုင်ကောင်းကောင်းလေးတွေလို့သွားစားကြအဲ့လိုမျိုးစီးစစ်ကြစီးစစ်ကြစီးစစ်တာစီးစစ်တယ်အဲ့ချိန်တော့တိုင်မင်းပဲတိမ်တိမ်ပိုင်းကလေးဟိုကနှစ်ယောက်ပေါ့နော်တိုင်မင်းပြောတာရွှေတိတိလေးသွားဝယ်တာပါလက်စွပ်အပါလေးပါသွားဝယ်တာကိုစစ်ချလိုက်တာစီးရီစစ်တာအဲ့ဒါတော့မတရားဘူးကြာပြီဝယ်တာစစ်တာဝယ်တာတသိန်းတသိန်းလောက်ကြာပါတော့သိမ့်ကြာနှစ်နိုင်လောက်ကြာစာပါစိုက်တဲ့အဲ့လိုမျိုးရှူတင်မဆွဲတော့လို့အချက်ပေါင်းနေပြန်တာတွေအဲ့ပြီးရင်အဲ့လိုပြင်မဆွဲတော့ဒီပဲစိုက်တဲ့တွေပို့ပြီးဆိုညီမလေးသွားစားရအောင်ဆိုပြီးတော့ပြောကြတာပေါ့ပါတော့နော်ချစ်တဲ့သူတွေအားလုံးကျေးဇူးလည်းအများကြီးတင်ပါတယ်အခုဒီကားလေးမှာလည်းပြိသက်တွေကဒီကားလေးထွက်လာရင်ပေါ့နော်အားပေးကြပါကြံပေးကြပါလို့ပြောချင်ပါတယ်အားလုံးလည်းဟိုသဘောပြီးအဲ့ဒီအနေနဲ့အများဆုံးပြောကြပါစေပါဦးကျွန်မချမ်းသာကြပါစေ